အားလုံးပဲမင်္ဂလာပါအရေးကြီးပါပြီနော်အငယ်ကျော်နိုင်ရဲ့ live ကိုဒီ live ပြီးွားရင်အငယ်ကျော်နိုင်ရဲ့ live ကိုတွားကြည့်ပေါ့ပေါ့သွေးသွေးမဟုတ်ဘူးပေါ့ပေါ့တန်တန်တွေးလို့မရဘူးပေါ့ပေါ့ရော့ရော့နေလို့မရဘူးအရေးတကယ်ကြီးနေပါတယ်နော်ညီမတို့ပထမဆုံးကတော့ပတ်သက်နေပတ်ပြီးတော့ပတ်သက်နေပတ်ပြီးတော့အီရောနည်းနည်းသူ့စီပွားရေးဖြစ်အောင်လည်းလုပ်တယ်လို့ထင်တာအပိုင်းမှာသူတို့ရဲ့နောက်ကော်ရလမဲကြီးတွေပါမြင်ရတဲ့အတွက်နော်အဲ့ဒီလမဲကြီးပါမြင်လိုက်ရတဲ့အတွက်ဒါလုံးဝပေါ့ရော့လို့မရဘူးသတိထားသင့်တဲ့အချက်ဆိုတာလုံးဝပေါ်တင်မယ်နော်အော်မိုင်းဒီ live ပြီးွားရင်မိုင်း live ကိုကြည့်နေတဲ့မိသားစုတွေမောင်နှမတွေအကုန်လုံးအန်ကယ်ကျော်နိုင်ရဲ့ live ကိုတင်ရှာကြည့်ပါကိုယ့်ရဲ့ဉာဏ်ရည်ရှိတဲ့လို့ဉာဏ်သွေးရှိတဲ့လို့စဉ်းစားဆင်ခြင်နိုင်ကြပါစေ။နော်။ဒေဂါရဲ့ရဲ့မှာရှိနေတဲ့ပကပနဲ့ချိတ်ဆွဲထားရတဲ့နော်။ပကပနဲ့ချိတ်ဆွဲထားပြီးတော့ PDF တင်ပေးမယ်နော်။တကယ်လူတွေအဲ့ဒီလူတွေပဋိထားပါနော်။သူတို့ကကျမတို့ဒီတက်ကြွနေတဲ့တကယ်အမှန်ကန်တွေကိုဒီပကပတွေကိုမွေးမြူပြီးတော့နော်။သူတို့ကကျမတို့ရဲ့ဒီတိုင်းပြည်ကိုထပ်ပြီးတော့ဒုက္ခပေးဖို့နောက်တစ်ဖွဲ့ပေါ့နော်။ညီမထင်တဲ့အတိုင်းပဲ။ဒါတစ်ဖွဲ့ဖွဲ့တော့ဖြစ်နေပြီဆိုတာ။ဒါပေမဲ့ NUG ကနွားကြီးတွေကတော့မသိဘူး။နော်။တို့တစ်ခါစားလဲကြက်တော့နှစ်တက်စားလဲကြက်တော့တို့မွေးထားတဲ့လူကတို့ပြန်ပြီးအကြီးအကျယ်ဒုက္ခပေးတော့။တို့ကိုယ်တိုင်လည်းသိတယ်။တို့နိုင်ငံထဲမှာရှိတဲ့တိုက်ကြွလှုပ်ရှားနေတဲ့ခေါင်းဆောင်တွေအကုန်လုံး PDF ခေါင်းဆောင်တွေနော်။ရှိသမျှခေါင်းဆောင်တွေအကုန်လုံးဒီအငယ်ကျော်နိုင်ရဲ့ live ကိုကြည့်ပြီးတော့ကိုနဲ့တကယ်လို့ကိုနဲ့အနီးကပ်ဆုံးခေါင်းဆောင်ကြီးတွေရှိရင်တို့လေးလာခိုင်းပါတို့ကျမတို့နဲ့ညံရေပုံမြင့်ပါတယ်နော်တို့ပို့ပြီးဆုံးချက်ချက်ပို့ခိုင်းပါဝါလိမ့်မယ်ကျမတို့ကျမရဲ့ဆရာကြီးတွေစီကိုပို့လိုက်ပြီဒီအောင်ကြည့်ဖို့တို့ကိုပြောလိုက်ပြီအဲ့ဒါအရင်ရေးကြည့်တယ်ပါကပါပေါ်ဆောင်တဲ့ပွဲမရှိဘူးဆိုတာဘာဖြစ်လို့ပေါ်ဆောင်တဲ့ပွဲမရှိလဲဆိုတော့တို့ကဒီစစ်ကောင်စီနဲ့တို့ကပတ်ပူပေါင်းပတ်သက်တော့မှာမဟုတ်လို့အဲဒါမို့လို့တို့ကကျမတို့ဒီဖြစ်နေတဲ့များလူတွေအကုန်လုံးကိုဖြစ်နေတဲ့များလူတွေအကုန်လုံးကိုလုံးဝဒီပွဲတွေထဲမှာဖျက်လို့ဖျက်ဆီးဝင်လုံးနေတဲ့အဓိကအကြောင်းရင်းကအငယ်ကျော်နိုင်ကြီးရဲ့ live ကိုကြည့်ပါတကယ်ဒီ hacker ကနော်အဖြူဟိုပညာရှင်ဖြစ်တဲ့သူကနော်ဘာမှလူပြောရလဲဘာမှရှာတွေ့တယ်ပြောရင်မကြိုက်ဘူးနိုင်ငံသားသားရှာတွေ့တယ်ပြောမှနင်တို့ကနည်းနည်းအဲစိတ်ဝင်စားကြတယ်နော်အဲတခါလေကြရတယ်ဟိုကိုပါကိုရိုက်ရှင်နေတယ်ဒါခါလေကြိုက်မပြောရှင်ဘူးလူတွေကိုအဲ့တော့အဲ့မှာသွားပြီးတော့အငယ်ကျော်နိုင်ရဲ့ live ကိုတေချာကြည့်ပါကိုညံရင်ပြီသလားကိုရဲ့အတိတ်အနောက်ကိုကြည့်ပြီးတော့အငယ်ဘာကိုပြောသွားလဲဘာကိုချပြသွားလဲဆိုတာတေချာကြည့်ပါလိမ့်မယ်မကြီးရဲ့ wall ပေါ်မှာလည်းတင်ထားပါတယ်သူတို့ဖွင့်ထားတဲ့ company limited 3ခုနော်အဲ့ဒီ company limited 3ခုမှာသူ့ယောက်ျားပိုင်တဲ့နော်သူ့ယောက်ျားပိုင်တဲ့ company ကဒီ media အတွက်အလုပ်လုပ်တာနော်ပထမတော့ဗိုင်းပေါ့ပေါ့တန်တန်ပဲမီဒီယာဆိုတော့ဘာလုပ်တာလဲမသိဘူးပေါ့နော်အဲ့လောက်ပဲတွေးတာလားဒါပေမဲ့အငယ်ကလည်းအဲ့တွေးရှာဖွေတွေးရှိတဲ့အုပ်စုကြီးကိုကျေးဇူးတင်ပါတယ်ဒါကျမတို့တိုင်းပြည်ထဲကလူငယ်တွေအချို့ဟိုမသိသေးမဲ့တင်ရတဲ့အရာတွေအကုန်လုံးတော့နေသွားအောင်လို့နော်နောက်တစ်ခုက၆တာတော့မဟုတ်ဘူးအဲ့တော့အဲ့မှာလည်းဟို Ebola Isu နေနေကြတဲ့မြန်မာပြည်သူပြည်သားများနော်မြန်မာပြည်သူပြည်သားများပြည်တွင်းထဲကလူတွေကျွန်တော်အရေးကြီးတဲ့အချိန်ရောက်နေပါပြီ။နော်။တို့တော့နိုင်ငံကြီးတစ်နိုင်ငံနော်။တို့စီးပွားရေးတွေပါနေတဲ့ညီနိုင်ဆောင်ရွက်လို့မရတဲ့ခါမှာတို့ဒီလိုကြီးဖြစ်လာပြီ။နော်။ပြုတ်ပြီးနဲ့အမေရိကန်နဲ့လွန်ဆွဲတဲ့ပွဲမှာနော်။တို့အချိန်တစ်ခုနဲ့ညီမတို့တိုင်းပြည်မှာနော်ညီမတို့တိုင်းပြည်ရလူတွေအရန်ရေးကြီးနေပါပြီ။နော်။ညီမတို့တိုင်းပြည်ဟာစစ်တလင်းဖြစ်လာနိုင်ပါနော်အဲ့ဒါကိုအီယောလုံးလုံးလို့မရတော့မတို့ဒီမှာရှိတဲ့လူတွေလည်းကြောက်ရပါဒါမျိုးတော်ဖြစ်တဲ့အတွက်စီးပြီးဖြစ်တဲ့အတွက်အဲ့ကမ္ဘာနိုင်ငံကြီးနှစ်ခုသာချပြီဆိုရင်တော့ကမ္ဘာကြီးတော့တကယ်ဟိုကျွန်တော်ညှော်လင့်နေကြတဲ့တတိယကမ္ဘာစစ်ကြီးကတကယ်ဖြစ်တော့မှာနော်အဲ့လိုပဲစက်နေကြအဲ့လိုပဲစောက်ပွဲတွေညှော်ကြအဲ့ဒီလိုပဲပိုလာလာဒီလာလာအဲ့လိုပဲနေကြနော်အဲ့တော့ကိုယ့်ထဲမှာဒီစူးစမ်းပန်းသားနဲ့အသက်ပေးရတဲ့လူတွေရှိတယ်ဆိုလဲအဲ့လိုပဲနေကြเนาะကျွန်မအဲ့လောက်ပဲပြောတော့မှာကျွန်မလည်းတစ်ခါလေကြာအားမရဘူးစိတ်တွေကတိုးလာပြောနေတဲ့အသက်တွေကဟာ
ကြီးရိုးတွေကတက်ဆိုသေးသွေးရိုးတွေကတက်အဲ့လိုဖြစ်လာအောင်နော်သူဘာလုပ်လဲဗိုင်းမာကြီးသူ့ရဲ့ရှင်းရှင်းပြောရင်သူ့ page မှာတင်ထားတဲ့စာတွေကိုအသုံးပုံပုံတပုံကြိုးကြိုတောက်ပြီးတော့မှယုံနော်အကုန်လုံးဘယ်သူကကိုဘသူကကိုယ့်ရဲ့ဒီငါဒါတွေလုံနေပါလေလို့ဘသူကနင်တို့အကုန်လုံးတင်ပြမှာငါရောငါလုံနေဟာအကုန်လုံးနင်တို့အကုန်ငါပြောမယ်လို့ထင်လားငါပဲပြောမယ်နင်တို့အကုန်လုံးပြောကြမှာမလို့ပဲငါနင်တို့အားရှိမဲ့စကားလေးတွေနည်းနည်းရိပ်ဖန်းတန်ဖန်းလေးတွေ IQ လေး level လေးနဲ့ကိုယ့်ဘာကိုမြင်နိုင်တယ်လို့မြင်နိုင်အောင်လို့စဉ်းစားဖို့ပဲပြောတာနော်သူတို့ချင်းချင်းနဲ့ပါလေသူတို့စကွက်လူချင်းလူမယ်နော်မင်းအောင်လိုင်းနဲ့အဲမင်းအောင်လိုင်းကိုမကြည့်လို့ဒီဘက်ကအရင်တော့ကကြာရှုံးနေတဲ့နော်အရင်တော့ကသူတို့အာနာမရခဲ့တဲ့အုပ်စုကသူတို့ကထပ်ပြီးတော့လူကျင်လူမယ်နော်အဲ့ဒီသူတို့လွန်ဆွဲပွဲလောဘစောတိုက်ပြီးတော့လွန်ဆွဲပွဲတဲ့ဒီဒီအာနာယူတွေကြားထဲမှာငါတို့ပြည်သူပြည်သားတွေမြေဗရာမြေလူထပ်ဖြစ်အောင်မယ်နော်မင်းအောင်တိုင်းကြီးပဲမဟုတ်တော့ဘူးနောက်တစ်ဖွဲ့ကိုမွေးပြူတယ်နောက်ပြီးတော့ရသမျှဒီပတ်စံနဲ့အကုန်လုံးကိုနော်ပြည်ရင်းနဲ့ကတော်လိုင်းရဲဘော်တွေကိုမပေးပဲနဲ့ကရင်ပြည်နယ်တစ်ခုထဲမှာသူတို့ရဲ့ထွက်ပေါက်ဝင်ပေါက်ကောင်းအောင်လို့เนาะသူတို့ဝင်လို့ထွက်လို့ကောင်းအောင်လို့ကရင်ပြည်နယ်တစ်ခုထဲကိုပဲတိတ်စာပေးထားတာအဲ့တော့အဲ့ဒီဘက်ကကရင်ပြည်နယ်မှာအရေးကြီးတဲ့လူတွေပါလာပြီကရင်ပြည်နယ်မှာเนาะကိုမိုက်ကယ်တို့ပါတို့เนาะကိုမိုက်ကယ်နည်းနည်းလုတ်ပါเนาะကျမတို့မောင်နှမတွေအကုန်လုံးတစုတစည်းနဲ့တစုတစည်းတဲ့နဲ့ဒီကိစ္စကိုပေါ့ပေါ့တွေ့တွေ့တွေးလို့မရတော့ဘူးဗိုလ်တာဘောတို့ဒီတော်လိုင်းရဲ့ခေါင်းဆောင်အကြီးကြီးတွေเนาะကရင်နီးယားလူတွေရောကိုကျောင်းကွမ်းမော်တို့ရောဒီဟိုသတိုင်းတိုင်းမြောက်ပိုင်းတောင်ပိုင်းမကွေးတိုင်းမကိုးတိုင်းရှိသမျှခေါင်းဆောင်အကြီးကြီးတွေအားလုံးစုစည်းပြီးတော့เนาะဒီဒီဟိုစစ်ဦးစီးချုပ်တွေအကုန်လုံးအဲ့လိုတော့မအဲ့လိုတော့မိုင်းမယူဆအောင်ကရင်ကအဲ့လိုအကုန်လုံးကိုဖျက်ဆီးလို့ရမယ်လို့မိုင်းမထင်ဘူးเนาะသမီးအဲ့ဒါဆိုရင်တွေးကွဲမယ်ဒီတွေးကွဲလို့မရဘူးဒီကိစ္စပေါ့ပေါ့တန်တန်မဟုတ်ဘူးเนาะမိုင်းသိတယ်တချင်းနဲ့ချင်းနဲ့အကုန်လုံးနော်ကိုရုပ်ထုံးမဲ့ခိုင်လို့ဘာလို့ငြိမ်နေလဲဆိုတာသူတို့ရဲ့သူတို့ရဲ့ကိစ္စတွေကအရေးကြီးနေပြီနော်အခုကျမတို့တိုင်းပြည်ကဒါစစ်တလင်းဖြစ်ပြီဆိုရင်တော့ကျမတို့လူမျိုးသွားပြီကျမပြောဆိုပဲကျမတို့ဗမာဆိုတဲ့ဟာလေးကိုအယုတ်ရေးပြရမယ်အခြေအနေဖြစ်သွားမယ်အဲ့တော့ကိုယ့်ရဲ့အင်အားရှိနေတဲ့ဒီခေါင်းဆောင်တွေဒီတော်တဒီတော်လန်ရေးခေါင်းဆောင်တွေနော်အဲ့ခေါင်းဆောင်တွေအကုန်လုံးစုစုစည်းစည်းနဲ့လှုပ်ကြဖို့တခါတော့ပေါ်ခဲ့တဲ့စကိုင်းဖိုရမ်ကဲ့သို့တော့နော်တိုးတိုးတိတ်တိတ်မီတင်တွေပို့ပို့ပိတ်ပိတ်မီတင်တွေမဟုတ်ဘဲနဲ့သူတို့တွေကိုအားလုံးညှိနှိုင်းပြီးတော့နော်ကျွန်မမလုံနိုင်ပါဘူးအဲ့ဒီကိစ္စကိုအဲ့တော့မီဒီယာတွေကနေပြီးတော့သူတို့အားလုံးကိုနော်တနေရာထဲမှာမေးခွန်းတစ်ခုပဲမေးပါနော်အဲ့ဒီမေးခွန်းနဲ့စုံညီကွဲတော့လုပ်ပြီးတော့နော်ဆရာကြီးတွေကိုဟိုဟိုဘာလို့ဆွေးနွေးတိုင်ပင်တဲ့အထာမျိုးပေါ့နော်အဲ့လို conference လုပ်ဥစားသူတို့ conference လုပ်ပြီးသူတို့နေသူတို့အချင်းချင်းစကားပြောတဲ့ဟာတွေလုပ်ပြီးတော့ပြင်မှာပြည်သူလူထုမြင်အောင်လို့ကျမတို့လူမျိုးတွေသုံးစားမြုပ်စားမြုပ်တော့မယ်ဒီတိုင်းလာဆိုရင်မိုင်းကြီးလေကရင်ကိုဖျက်ဆီးတာပါလေဆိုသမီးကလေအဲ့ဒါရှင်းနေရမှာမိုင်းကြီးနဲ့ကြာလာမဖြစ်နဲ့ကရင်ကိုဖျက်ဆီးတာကရင်တွေကအမြဲတမ်းဒုက္ခရောက်နေတာစစ်ဘေးဒဏ်ခံနေတာကရင်မှာတိုက်တာအိုးအိမ်အကြီးကြီးဘယ်ရှိမလဲ education မြင်းနဲ့လူဘယ်လောက်ရှိမလဲအဲ့မှာကရင်ကိုဖျက်ဆီးတာလားသူတို့ထွက်ပေါက်ဖြစ်အောင်လို့အဲ့ကရင်ကပါဝါတာမဟုတ်ဘူးလေတမီးရဲ့ကရင်ကိုဖျက်ဆီးတာရခိုင်ကိုဘယ်ဖျက်လို့ရမလဲရခိုင်ဘက်ကိုသူတို့ဘယ်ပြေးမလဲဘင်္ဂလားဒေ့ရှ်ဘက်ကိုဘယ်ပြေးမလဲဒီဘက်ကရင်ဘက်ကထွက်ပြေးမှာထိုင်းနိုင်ငံအောင်ရောက်မှာပေါ့သူတို့ဝင်ရင်တိုင်းဝင်ထွက်ချင်တိုင်းဝင်ထွက်အဲ့ဒီသူ့လင်ဆိုတာအဲ့ဒီအပေါက်ကနေဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်လုပ်နေတာလေထိုင်းနိုင်ငံမှာလေသူ့လင်ကနော်မိုင်းစီမှာသူ့ရဲ့ဟို company ဒီ register 3ခုရှိတယ်လေသူ့ညီမလေးကတစ်ခုပိုင်တယ်သူ့နာမည်ကတစ်ခုပိုင်တယ်သူ့လင်ကတစ်ခုပိုင်တယ်လေသူ့လင်ရဲ့ပိုင်ဆိုင်တာမီဒီယာလေမိုင်းကိုဒီစာရွက်တွေပို့ထားတာတော်တော်ကြာပြီဟောမိုင်းကအဲ့လောက်ထိအဲ့လောက်ထိမကြေပြန့်တဲ့ခါကျတော့မသိဘူးအခုအန်ကယ်ဂျော်နန်ရဲ့ live နဲ့ဆက်ဆက်ပြီးတော့ကြည့်လိုက်မယ်ဆိုဒီမီဒီယာနဲ့ငါခုနကအန်ကယ်ပြောတဲ့ godaddy.com ကိုဝင်သွားကြည့်တယ်အဲပြီးတော့ myanmar.com ဟုတ်တယ်နားပါသူတို့ကသူတို့ကလည်းပြူတာတာပဲလေဒီပါကဖားတွေရဲ့အခြေအနေကအဲ့ဒါဟိုနှာဘူးနဲ့အရက်တောက်ဖို့ပဲတည်တဲ့နှကောင်ကိုထ
ထုတ်ပြပါဆိုလည်းဘူးမှလည်းမထုတ်ပြဘူးเนาะသူတို့မရှိတဲ့တော့သူတို့ဒီပြူစောတိခေါင်းဆောင်ဖြစ်တော့မယ်အခြေအနေကเนาะအဲ့ဒီယူမွန်စကီနဲ့လွင်ကိုလက်ကိုဖြုတ်မှသူတို့ကဒီပြူတွေရဲ့ခေါင်းဆောင်ဖြစ်တော့မယ်တဖြည်းဖြည်းနဲ့เนาะမြန်မာပြည်မှာပြူစောတိလို့မျိုးဒီပကဖောက်ကိုမွေးပြူနေတာအခုကပိုဆိုးသွားပြီ international မှာရှိတဲ့မောင်နှမတွေရှင်တို့ပေးနေတဲ့ပတ်စံအဲ့ပြူစောတိတွေစီရောက်တာเนาะအဲ့ပြူစောတိတွေကကျမတို့ဒီကလေးတွေ sorry ပကဖောက်စီရောက်တာเนาะအဲ့ပကဖောက်တွေကကျမတို့တကယ်တော်လန်ရေးတကယ်မြေပြင်ကတက်ကြွတဲ့လှုပ်ရှားတဲ့လူတွေကိုเนาะသွေးခွက်ပြက်စီကိုเนาะတချို့ပကဖောက်တွေဆိုတာကမေတော်အောင်စန်းစုကြည်ရဲ့အာရွေးကောက်ကအမတ်တွေဖြစ်တဲ့အတွက်သူတို့တွေကသဘောကောင်းပေမဲ့သူတို့ကလည်း brain wash အလုပ်ခံထားရတဲ့အတွက်ငါတို့ပါတီတွေကလူတွေသာကောင်းမယ်လို့ထင်နေတာเนาะအဲ့တော့သူတို့တွေကခါလေကြစစ်တိုက်နေရတယ်ခြေတန်းထွက်နေရတဲ့အတွက်တချို့လူတွေကဒီ MOD ပင်ရင်းရဲ့လောက်ွက်တွေတိတ်မသိဘူးเนาะတောထဲမှာအဲ့စကစကနေပြီးတော့သခိုင်းတိုင်းကိုလိုင်းဖြတ်ထားတဲ့အတွက်ဒီသခိုင်းတိုင်းထဲမှာရှိတဲ့မောင်နှမတွေကအချင်းချင်းရန်ဖြစ်နေတာမဟုတ်ဘူးเนาะသူတို့လှုပ်ထားတဲ့အတွက်သူတို့เนี่ย connection တယောက်နဲ့တယောက်မရတာဂျမမိတ်ဆက်ပေးထားတဲ့လူတွေတယောက်နဲ့တယောက်တရက်စကားတယောက်နဲ့တယောက်စကားပြောဖို့3ရက်3 4ရက်ကြာတယ်အဲ့ဒါသူတို့တမင်ဖန်ကြီးလှုပ်ယူထားတဲ့ကျမတို့ဒီလိုဆက်သွယ်ရေးပြတ်သွက်ပြတ်တောက်မှုကိုသူတို့တမင်ဖန်ကြီးလှုပ်ယူတာပဲအချိန်ဆွဲပြစ်နေတာနော်ဒီလောက်ကြာလာပြီတော့ဒါဒီပွဲကလုံးဝမဟုတ်လို့ဘာဖြစ်လို့လဲတတိမရှိလို့လားမဟုတ်ဘူးကြောင်တောင်ဖြစ်နေလို့လားမဟုတ်ဘူးဘာဖြစ်လို့ငါတို့ပွဲကဘာဖြစ်လို့ကြာနေလဲနိုင်ငံတော်မှာရှိတဲ့ရှင်တို့လူသားရဲ့ပတ်စံတွေအကုန်လုံးကပလုံပြီနော်အဲ့တော့ပလုံတာကိုဆက်ပြီးတော့ထပ်ပြီးတော့ပန့်ပိုးနေဦးမယ်နောက်တစ်ခုဟင်းချတဲ့ဂရုတွေနောက်ရှင်တို့ဟင်းချတဲ့ဂရုတွေဟင်းချပြီးသွားပေးနေတဲ့လူတွေကပကပစီသွားတာနော်အန်ယူဂျီစီကိုသွားပြီဆိုတာနဲ့အန်ယူဂျီကဒီခေါင်းကိုသူတို့ဘာမှဖြေရှင်းလို့မရဘူးဆိုတာသူတို့အဲ့မှာဂျက်ပိတ်မိနေလို့အဲ့တော့နောက်ဆုံးသူတို့ဘာလုပ်ကြလဲနောက်ဆုံးသူတို့ထွက်ပြေးတဲ့အစီအစဉ်ပဲလုပ်တာပဲเนาะမြန်မာပြည်တော့ပလုံတော့မယ်အဲ့တော့အရေးမကြီးလို့အငယ်ကြီးပြောတဲ့စကားကိုကျွန်မနောင်နာမရနဲ့နောင်နာရရင်တစ်လုံးရှုံးနေမှာနောင်နာမရနဲ့အဲ့နောင်နာကအားသေးဖြစ်ပါစေငါဘတော့မှနောင်သားမရအောင်နောင်သားရရဲဆိုတာအားစင်းဖြစ်မှာသူတို့ယုံနေဆိုတာရက်လိုက်တော့ပြီးရင်ဘာဆက်လုပ်ရမလဲဆိုတာခေါင်းကစဉ်းစားတော့ create လုပ်ပြီးရှစ်ကိုရှစ်ကိုဒီလိုတို့ဘာကြီးအရန် aggressive ဖြစ်တာအဲ့လိုသူတို့အဲ့လားနေနဲ့ပြီးွားမှာမဟုတ်ဘူးဟုတ်တယ်ဒါကြောင့်မလို့ဟိုတနေ့ကသူတို့နေပြီးတော့မှဘနလကားဘနစီနဲ့ဘာနဲ့ဆိုတာအဲ့ဒါသူတို့ချင်းချင်းအဲ့မှာဆမန်ခုံနေတာသူတို့အဲ့အကွက်ကိုတိသွားလို့ရန်ကုန်မြို့မှာအခုချရဲဆိုတာငါတို့သတင်းချိုးကိုကြောက်လို့မဟုတ်ဘူးသဘောပါတယ်နော်အေးရန်ကုန်မှာလည်းပဲယူကြီးမှမရှိတော့ဘူးအဲ့ဒါဘာမှမဟုတ်ဘူးဒါငါတို့ယူကြီးတွေကိုလှုပ်ဖို့မဟုတ်သူတို့ချင်းချင်းစမန်ခုတ်နေလို့အဲ့မှာနင်တို့နင်းပြားဖြစ်မယ်ကိုလှုပ်ရှားရှိတဲ့အလုပ်ကိုမြင်မြင်တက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 ်လက်လက်လှုပ်ဒါမှသူတို့အဖွဲ့ကလည်းကိုကကြုံမြင်နားမယ်သူတို့စမန်ခုတ်နေလို့မှကိုကလည်းကိုဟာကိုအမိရယူထားမယ်ငါတို့လူပွဲမကလို့လည်းဘာမှမဖြစ်ဘူးငါတို့လူက management လုပ်နေတာငါအဖွဲ့ကိုထားနေတာအဲ့လူဘယ်မှမထုတ်ချင်တာသူ့ရဲ့ဖုန်းလေးကွန်းကွန်းကွန်းတော့အမိမခံနိုင်တော့ဘူးနော်အဲ့ဒါကိုလူနဲ့ကိုလူလူဒီလိုချိန်ပြီးတော့မှနော်မိုင်းပြောပြီးသားခေါင်းဆောင်နေဆိုတာရုပ်ပြကြမလို့ဘုရုပ်ကွမ်းမအောင်ရှင်းလို့ဖဲနှခလိုင်းပေါ်မှာမြင်ဘူးလေဘုရုပ်ထုံးပြနိုင်ဖဲနှခလိုင်းပေါ်မှာလာပြီးတော့အဲ့လိုမျိုးနေဘူးလေအေးငါတို့ဘုရုပ်လည်းအဲ့ဒီလိုမျိုးပဲပေးသားရင်တော့ပေးသားပဲဒီလိုလောက်ကြလိုက်သူတို့ဆောက်စကားတွေနဲ့တမီးရှင်ဘတ်ထဲမှာအနာမခံနဲ့ငါတို့ဘဝတွေပေသွားလိမ့်မယ်အဲ့ဘဝတွေမှာအဲ့လိုနာရင်ကျင်ရင်နဲ့အဲ့လိုအနာမခံနဲ့မာကြီးဆိုငါဖယ်လို့လာထောက်ငါပုံမာတယ်အဲ့စိတ်ကိုမွေးတော်လိုင်းရင်သမားစိတ်ဆိုအဲ့လိုဖြစ်နေရမယ်သူတို့ပြောလို့ရတမြောက်မနေနဲ့အဲ့ဒါခံစားရမလို့ငါတို့ဟိုကိုရီးယားကကြည့်ပြီးနောက်နေ့အိမ်ရေးပြတ်ပြီးနောက်နေ့ကျရင်တို့ဘယ်လိုဆက်သွားလဲအဲ့လိုပဲသွားဒါတော်လိုင်းရင်ချင်းဒရာမာတွေကိုခံစားမနေနဲ့မာကြီးလုံးဝမခံစားဘူးမာကြီးဆိုရင်သူဘာပြောပြောနင်ပြောချင်တာပြောဒါနင်ပစံနဲ့နင်ပစံနဲ့တန်တဲ့စကားနင်ပြောတာငါပြောရမယ့်စကားတွေငါတော်လန်ရင်ပြက်စီးလို့မရဘူးငါတို့ဒီအချိန်ကိုသူတို့မရိုင်းနေတာအခုသူတို့မျိုးမှလာပြီးတော့သူတို့အချင်းချင်းစမန်ခုတ်တာသူတို့အကွက်မြင်သွားပြီသူတို့အချင်းချင်းစမန်ခုတ်တာကိုယ်ကလေးတွေကိုလည်းတေးသေးသာသာဒေါက်တိုင်မျိုးပဲတေးချလောက်ခိုင်းလူတွေလိုက်မရှင်းနဲ့လူလူချင်းမလုံနဲ့တော့နော်ချောင်းလူတွေကိုသတိထားအန်နေရောကိုယ်အန်နေရောကိုယ်သတိထားပြင်းလူလူချင်းမစော်နဲ့တော့သူတို့တောက်တိုင်တွေအကုန်လုံးပြစ်ငါတော်လိုင်းရေးသမားတော့ငါအာပေသူတွေမခံစားဘူးသူကသူတို့စမန်ခုတ်နေပြီအင်းတွေဝင်ရနော်ဟိုးတွေကတခါထောင်ကြပြီးပြီဒီအာနာယူလို့သူ့ body weight တွေပါချလိုက်တယ်သူတို့လည်းဟိုမှာဘောင်စန်းသူကြီးကိုဝီစတန်ဝတ်ကျူလောက်ပြီးတော့ပျော်ပွဲဆင်နေတာဘတ်ဒေးပါတီမှာနော်သူတို့ကချိန်တယ်ကြီးပဲနင်တို့ဘယ်တော့မှပေါ့မတွက်နဲ့အဲကောင်မလေးကချမ်းသာလိုက်တာပဲငါအဲ့ရောင်တိရောင်သွားတယ်မှာငါဘယ်တော့မှပါမတော့
ဘသူဘာဖြစ်နေလဲကြည့်နေလိုက်ရဲ့ငါအချိန်မတန်သေးရင်ပတ်သက်ကိုပိတ်ထားလိုက်ရဲ့အခု live လဲမကြုံရင်လဲလာမကြည့်နဲ့ကြည့်ပြီးလဲစဉ်းစားစဉ်းစားပြီးဘယ်နာမလဲပါအောင်ကျွန်တော်တို့အလှနဲ့လဲမရတော့ဘူးစိတ်စီးပွားရေးပါအောင်ဒီတော်လိုင်းရေးမှာစီးပွားရေးကိုတည်တည်ချာချာလုပ်အောင်ဒီကောင်မတွေကဒီ plan နဲ့လာတာစီးပွားရေးအရင်လုပ်ပြီးတော့မှဒီ sign ဆိုတာအန်ကယ်ဂျော်နိုင်ပြောသလိုပဲဒီ sign ဆိုတော့ဘာမှရှိတာမဟုတ်ဘူးအမေရိကန်တွေကိုမျက်လက်လာပြနေတာနော်ဒီ sign ဆိုတာမျက်လက်လာပြနေတာအမေရိကန်ကငါတုံးမကြီးတွေကဟေးကောင်မလေးကဒီလိုမျိုးပဲသူ့ဘက်ကဖော်လန်ဖားပြီဆိုတာနဲ့အဲ့အုံနောက်ကချီးအုံနောက်ပဲနော်ကို့အုံနောက်ကို့အောင်ပြန်ဆေးကြအောင်အမေရိကန်ဆန်ပြီးတော့လေဟိုစိန်နဲ့ကတ်တွေပါစိန်နဲ့ဆွတ်တွေပါနဲ့ကြွားသွားလေနော်ငါတို့ကစီးပွားရေးပါတော့မယ်တော်လန်ရေးကိုဤအရအလှငွေနဲ့မရတော့ဘူးငါ့ကိုရည်တယ် तू ကဘာလဲကောင်မ3000နဲ့10ဒေါ်လာလောက်တယ်ရည်တင်တလောက်ရည်ငါနန်းတွေကစီထွားမှာငါခလေးတွေပဲထမင်းကျွေးတာငါဘာပစ္စည်းမှမဝယ်ပေးနိုင်ဘူးအစာစားရရင်အဟာရရှိတယ်ရွယ်အရွယ်ကောင်းတယ်အားရှိနေရမယ်စိတ်တက်တွေကပျော့ညံ့နေလို့မရဘူးငောင်တနေရမှာမရက်နေနဲ့ငောင်တဆိုတာအားသေးဖြစ်ပါစေမိုင်းပြောချင်တာဒါပဲနော်ဒီစကားတွေထပြောရင်ငါလည်းဘလောက်အန္တရာယ်ရှိလဲဆိုတော့ကျွန်တော်ဗာနေလို့လဲလေ့လာလိုက်ရောအုံမစားနဲ့လှုပ်ရှားရှိတာကိုလှုပ်နော်နောက်ပြီးခေါင်းဆောင်တွေကိုလည်းအုံတော့တော့မစားနဲ့ငါခေါင်းဆောင်တွေငါပြောရမယ့်ချိန်ကျရင်ငါဒီခေါင်းဆောင်တွေကိုငါတော့ပြောတယ်မပြောရမယ့်ချိန်ကျရင်ငါဘာစကားမှမပြောဘူးသူတို့ကငါဘတော်မှအုံမစားဘူးငါဒါမျိုးလူငါရေးပါတဲ့လူလည်းမဟုတ်ဘူးဘာမှမဟုတ်ဘူးတနေ့ကျရင်လည်းကာဝဲဦးစီးချုပ်လည်းမလုပ်ဘူးဘူးဘာမှမလုပ်ဘူးငါတိုင်းပြီးတော့သွေးမထွက်စေနဲ့တဲ့တိုင်းဖြစ်နေတဲ့ပြဿနာတွေကရင်ပန်းနဲ့မဆန့်တော့ညီမမေကိုဘာသွားလောက်တာလဲ။သွားကလိတာ။နှုတ်ခေါင်းနားလေး predict လုပ်ဒီနားလေး predict လုပ်ခမန်းလေးနဲ့သွားလို့မရတော့။အတိတ်ကြောင့်ဆိုရမှာဒီခွေးသားတွေ။အာနာယူတွေ။အာနာယူတွေ။ဒီကောင်ဝိတ်ရှော့လိုက်တယ်ဆိုတော့ तू အာနာယူနေတာ။ဒူဘိုင်းကိုစင်ကာပူလိုကလည်းတော်လူသက်သမားတွေကိုလက်ခံတယ်။ငါလည်းအံ့ဩတယ်။အမေရိကန်ဒီမှာအမေရိကန်တိုင်ဝမ်လူတွေလေအင်္ဂလိပ်ဘာမှလို့ပြောတယ်လေထောက်ချင်တယ်မှာမဟုတ်လားဟိုဘောလုံးသမားတော့မှာဘာမှမယူလိုက်သေးတယ်နိုင်ငံသားလူတွေစောက်ချင်တယ်လားသူတို့အဲ့တဲ့လာပြီးဆိုတာနဲ့အဲ့စကားကိုတင်လိုက်တာငါတို့ကအခုတည်းလေးမိုက်လာအခုတခါလေးမိုက်ပြောတဲ့အင်္ဂလိပ်စကားရယ်လေမိုက်စကားလေးကြိုက်မှားနေတယ်လား live ပြန်ကြည့်လို့ဟဲ့ငါဒီစကားမှားနေဟဲ့ဆိုဒီမှာနေတာကြပြီနော်23နှစ်လာပြောတယ်ကိုကျွမ်းကျင်တဲ့ကိုအလုပ်ပဲကိုရှင်းပြတတ်တယ်ကျန်တဲ့အပူစာသားတွေရှင်းဆိုငါမှားမှာ live ပတ်မလဲတော့စာမဖတ်တာလည်းပါတယ်အမေရိကန်ဒီစာအုပ်တွေမကြီးကဖတ်ဖို့တားပြင်းတာဟို Prince Harry ရဲ့ဟိုစာအုပ်ဆိုရင်ဆယ်မျက်နှာလောက်ကြာတော့ရက်သွား Obama ရဲ့အဲ Michelle Obama book ဆိုတဲ့မိုင်ဆယ်မျက်နှာလောက်ကြာရင်မဖတ်ချင်တော့ Michelle ငငယ်တော့ဘဝလေးသူအဲ့အထက်ကိုလေးမှနေတဲ့အကြောင်းလေးတွေပါဖတ်ပြီးသွားမိုင်ပြင်းသွားအင်းဒါကြီးတွေကဖတ်ချင်တော့ဆိုအဲ့လိုပြောနော်အဲ့စာမဖတ်တော့အင်္ဂလိပ်စကားမှအရာမှညံ့တယ်ဒါပဲနော်အကူတိုင်းဒီမှာ CIA ရှိတယ်ဆိုတော့အဲ့ဒါဆောက်ယူလေလုံနေဆောက်ယူအတွင်းနဲ့ဆောက်ယူအထာနဲ့နေနေကြနော်မြန်မာပြည်တော့ဒီတန်း120ရောက်ကိုဆောက်ခွက်ပဲခောက်ကိုချောင်းနေတယ်ဆောက်လုံးမလုပ်တဲ့ဆောက်လက်ပြင်းနေလက်ပြော့နေနင်တို့ဥတွေနင်တို့ဖြတ်ပြီးတော့ရောင်းစားကြနော်ငါလူမျိုးတတောင်းသားဘဝအောင်လုပ်တဲ့ဆောက်ခါတွေလူမျိုးတတောင်းသားမျိုးဖြစ်အောင်လုပ်ပြတယ်အဲ့တော့ဒီပွဲကအလှနဲ့သွားလို့မရတော့စီးပွားရေးလုပ်ရတော့နော်စီးပွားရေးဘာလုပ်ရမလဲဒီတွင်ထဲမှာလုပ်ငါတို့တိုင်းပြည်ကချမ်းသာတဲ့တိုင်းပြည်ရေတောက်စရာမရှိတဲ့နေရာမဟုတ်ဘူးမိုးရွာရင်ရေကွက်ခံရရေတောက်လို့ရတဲ့တိုင်းပြည်နော်စီးပွားရေးကိုပြည်တွင်ထဲမှာလုပ်ပြည်သူလူထုကိုမထိစေနဲ့အဲ့ဒါမှပြည်သူကဝယ်ရေးတက်ပါဆုံးမှာပြည်သူသွားထိပြဿနာတက်ဒလန်ကိုလည်းမတက်ပြင်းနဲ့ချုပ်ထားမနှိပ်ဆက်နဲ့ဒလန်နှိပ်ဆက်တာဒီပကဖ MOD ဒလန်မနှိပ်ဆက်တာဒီပြည်သူကဝယ်ရေးတက်အဲဒီလိုမျိုးကွဲပြားသွားမယ်နော်အဲ့ဒီသူတို့ဘာမှမသိညာမှမသိနဲ့စောက်ယူထားနဲ့မွေးထားတဲ့အဲ့ဒီပကဖတွေပဆန်ကဖြိုခွဲတယ်ဆိုတော့မကြီးပြောတဲ့အပေါက်ကိုဝင်လာပြီပဆန်ပါလာပြီဆိုသွေးကွဲပြီသွေးကွဲတာနဲ့အဲ့ဒီပဆန်ပါသွားတဲ့အဖွဲကသူတို့ရဲ့ MOD ဖြစ်သွားပြီးတော့လက်နက်ကင်ဖြစ်သွားတယ်နော်သူတို့ပြူထက်မြင့်သွားပြီသူတို့ကနော်နောက်သူတို့ imagination သူတို့လောဘသောတက်နေတဲ့နောက်အစိုးရတစ်ခုအဲ့ဒီအစိုးရရဲ့အဲမှာဘယ်တော့မှလွင်ကိုလက်နဲ့ရီမွန်နဲ့ပါလာတော့မှာမဟုတ်ဘူး။နော်။ကျွန်တော်ကိုဘွားကိုတိကြ။ကျွန်တော်အချိန်မီလေးတောက်ချလို့ရတယ်။ကျွန်တော်စောက် for show လုပ်လာတာ။ကျွန်တော်ခွေးသေးခွေးလေးတွေခွေးလေးတွေခွေးကုံပေါ်ကခွေးပန်းလောက်ပဲရှိတယ်သူတို့အတွက်ကကျွန်တော်တောက်ချလိုက်မှာ။ကျွန်တော်ကလည်းအာပုံနဲ့အရက်တွေနဲ့ကျွန်တော်ကကျွန်တော်ဘွားရဲ့နှစ်မွန်းပြီးတော့ငါတို့တိုင်းပြည်ဒုက္ခထက်ရောက်တော့မှာ။အန်ယူဂျီထဲမှာရှိတဲ့လူတွေရော
စကိုင်းဖိုရန်တွေရောကရင်နီရလူတွေရောအားလုံးမှာတာဝန်အရန်ကြီးွားပြီအားလုံးမှာတာဝန်အရန်ကြီးွားပြီငါလိုရိုးရိုးတန်းတန်းအလုပ်သမားတယောက်တောင်ဒီလောက်မြင်တဲ့ရင်တို့ငါတို့ထက်ပိုမြင်တာနော်ဘဟုအုပ်ချုပ်တို့ဟိုအုပ်ချုပ်တို့အရင်မလုံးနဲ့နင်တို့ဒီအာနာယူတွေအာနာလူနေကြတဲ့မှာနင်တို့သာစားမညံ့အောင်အရင်ဆုံးစ조사ကြကို့ပြည်နဲ့အုပ်ချုပ်ရေအရင်ဆုံးတော့ကို့ပြည်နဲ့အုပ်ချုပ်ရေပြီးတော့မှနင်တို့ခေါင်းဆောင်တွေတင်မြောက်ပြီးတော့နောက်ဆုံးမှနင်တို့ဘ ഹു စနစ်ကိုလုံးဘ ഹു စနစ်ကနေဖြန့်မှုမစ조사နဲ့ဒါကြောင့်မို့လို့ကိုရုပ်ကွမ်းမော်လို့ဘ ഹു ထမ်းနေနိုင်လို့ညင်ကြီးတွေကပညာတတ်တွေကအရန်ညင်တာအဲ့ဒါသဘောပေါက်ငါတို့ဘ ഹു ချုပ်လဲငါတို့ဖွက်ထားတော့နင်တို့လည်းနင်တို့ငါတို့ညီကိုချင်းတဲ့ဖို့တို့ညီကိုချင်းစီဝဲလို့ဖို့အဲ့ဒီပဲစ조사ကြမိတရင်မိတရားလူတွေတို့ညီကိုတွေကိုမီတင်လို့ဖို့ပဲစဉ်းစားတော့ဗိုလ်တာပေါ့ဗိုလ်ရဲ့ဆေးဝါးအောက်ကရေးပြီးလူနော်ဘိုးနကအပေါ်ကတောင်ပိုင်းမြောက်ပိုင်းကဗိုလ်တွေစကိုင်းတိုင်းမှုဆိုတာရှိတယ်နော်ငါစကိုင်းတိုင်းမှုတွေပါသိတာစကိုင်းတိုင်းမှုတို့ဗိုလ်ချုပ်ထွန်းမြတ်နိုင်လို့ဗိုလ်ချုပ်ကွမ်းမော်တို့အဲ့လိုအကောင့်အကြီးတွေကြီးပဲစကားပြောတော့နင်တို့ကစားခံရတော့ပဲတနေ့မှနောက်အာနာယူတကောင်နဲ့မတော်တိုင်းရင်းသားတွေလည်းဘရောမအစဉ်ပြေမှာမဟုတ်ဘူး။ကရင်ပြည်နယ်လည်းထွက်ပေါက်တစ်ခုနေနဲ့ဝင်းစိုးထွက်စိုးဝင်းစိုးထွက်စိုးလှုပ်ပြီးတော့လက်ထိုးရတာ။မတော်ကရင်နေမကောင်းတာမဟုတ်ဘူး။ကရင်ကတစ်သက်လုံးစစ်ဖြစ်နေတာ။အဲ့ဒီမှာလာပြီးတော့ခိုးလုံးကဘာသာရေးနဲ့ဟိုသွေးခွဲတယ်။အခုဘာသာရေးမရတော့ပတ်စံရေးဖြစ်သွားပြီ။ပတ်စံရေးနဲ့အခုပတ်စံနဲ့သွေးခွဲတယ်။မတော်ကရင်ကြီးကဒုက္ခရောက်သွား။ကရင်နာမည်ပြတ်ကုန်။နော်။ဝစာလုံးတို့ဘာတို့စာလုံးတို့တင်းတင်းတို့ဆိုအဲ့သူတို့ပလန်နဲ့ချပြီးတော့သွေးခွဲလာတာမင်းတို့။တို့ပတ်စံငတ်လာတဲ့အချိန်လဲကြာရောနော်စောင့်ဆွဲပြီးဖန်ဆာအခုတို့ကတို့အာနာလူနေအခုငါအခုနည်းနည်းရိမ့်မိသွားပြီတို့ကတို့အာနာလူနေတို့ဟိုတလောလုံးကဟိုနေပြည်တော်မှာတို့ဘာညာခွိခွတ်တို့သတင်းတွေကြားတယ်မလားအခုရန်ကုန်အင်အားရှိတိုင်းမှာတို့အဲ့မှာဒီပန်ဆယ်လိုနဲ့သူ့လက်မဲကြီးတွေကိုတို့နည်းနည်းရိမ့်မိသွားလို့တို့အဲ့မှာအာနာလူတော့မှာမဟုတ်လို့နော်တန်းချွေလက်ထက်တုံးကဒီအေးနေဝင်ဆိုတဲ့ကောင်ကဟိုဘေးနေနေရတရားတွေမဲပြီးတော့ तू ကအဲ့မှာလူကြီးပြန်ဖြစ်ချင်လို့အဲ့ဒီခင်းဆက် तू အမေရောဖန်ခံရတယ်နောက်ပြီးတော့ခင်ညို့ဘာထောင်ထဲကိုထည့်လိုက်တာအဲ့ဒီယာဇဝင်ကတိတ်မကြသေးဘူးဟိုကလေးတွေမသိရင်နင်တို့သိရမယ်လူကြီးကပြောရမယ်လူကြီးဆိုတာကလေးကိုစကားပြောရမယ်ဒီနိုင်ငံရဲ့ကြည်နေတဲ့လူတွေ YouTube ကကြည်နေတဲ့ဦးလေးကြီးတွေအန်တီကြီးတွေအကုန်လုံးကြည်ုံနဲ့ငါသိုံနဲ့မရတော့ဖြန့်ဝေတော့ကလေးတွေကိုမျှဝေပြီးတော့ကလေးတွေကိုတင်ပြီးတော့ဒီတိုင်းဒီပြတ်တော့မယ်အခုဒီစောက်ချိုးနဲ့လာသွားရင်ဒီစောက်ချိုးနဲ့ဒီကောင်မနဲ့နောက်တကောင်နဲ့အဲ့မှာပေါင်းပြီးတော့လာလို့ရင်တိုင်းဒီပြတ်တော့မှာနော်ဘယ်မျိုးဘယ်နေရာမှာပဲနေပြတ်တော့မှာအော်ဒီခေါင်းဆောင်တွေရှိရအခုတော်လိုင်းခေါင်းဆောင်တွေတော်နေရလူငယ်တွေရှိတယ်ဆရာကြီးတွေရှိတယ်သူတို့အားလုံးကိုသူတို့ပါသူတို့မီတင်လုပ်ခိုင်းစ조사ပေးပါအလဲရဘသူပဲဖြစ်ဖြစ်ကျွန်မတော့မလုပ်တတ်ဘူးဒါတော့ဒီလောက်မြင်းတဲ့ဟာကြီးကျွန်မမလုပ်တတ်ဘူးနော်ဟိုကချင်းဆရာတွေချင်းဆရာတွေသကွေးစကိုင်းနဲ့မကွေးနဲ့ပကိုးနဲ့ရှိသမျှအကုန်လုံးမီတင်လုပ်တော့ဘိုးနဲ့ဟိုဘိုးရဲ့ဆေးဝါးလို့ဘိုးတာပေါ်လို့ဟိုအောက်ကရေးဘလူးလို့အစအကုန်လုံးမီတင်လုပ်တော့သူတို့ရောဒီလိုလေးလုပ်လို့မရတော့ဘူးเนาะကျွန်မပြောချင်တာရှင်းရှင်းလေးခင်ညွန့်ထောင်ကြရဆိုတော့အဲ့ဒီ तू ကနေဝင်းကပါသားပေးထားတဲ့အဖွဲ့အန်းရွှေရအဖွဲ့နဲ့အဲ့ခင်းညွန့်တက်ကဆိုတက်ချက်ကတော့မှရိုးရိုးတက်ကစစ်ဘိုးတွေကိုဟောက်လို့ရတယ်။အဲ့ဒါသူတို့အဲ့မှာစမန်ခုတ်ကြတာ။စမန်ခုတ်တော့ခင်းညွန့်ကိုဆွဲစီလိုက်တာ။အမေတော်ဆန်းသူကြီးကိုလှုပ်ဖို့ဆိုပြီးထားတာတဲ့ထောင်ကခင်းညွန့်ဝင်ထိုင်နေရအောင်။အဲ့မှာလည်းအဲ့ဒီအင်းနေဝင်းတို့သူတို့အဲ့လုံးမဲ့ဥစ္စာပြက်စီးသွားတာ။အငယ်ကျော်နိုင်ရဲ့ live ကိုသွားပြန်နားထောင်ပါ။နားမလဲနောက်တစ်ခါထပ်နားထောင်ပါ။ဒါအငယ်ဒီ live ပါအငယ်လွှင့်ခဲ့တဲ့မြတ် live တွေထဲမှာကျွန်မအကြိုက်ဆုံး live ပဲနော်ကျွန်မခံစားလို့ရတယ်စမ်းရှိတယ်ဒီမျိုးသမီးကမရိုးသားဘူးဆိုတော့ကျွန်မကစမ်းရှိတယ်ဒါကြောင့်မို့လို့ကျွန်မတစ်ခါမှပန်ပန်လေးရောကန်ကန်လေးရောခွန်ခွန်လေးရောဘာတစ်ခါမှမလုပ်ခဲ့ဘူးသူ့ကိုမကြည့်ချင်းအားဖြင့်ကျွန်မကိုကျွန်မအများကြီးဟိုမာကြောလာနော်ကျွန်မရဲ့အာယုံတွေကိုအဖြတ်မခံဘူးအဲ့လိုမျိုးလူတွေအဲ့တော့ကျွန်မကဘယ်တော့မှသူပြောသမျှကျွန်မမယုံဘူးနော်ကျွန်မလည်းကျွန်မအကုန်လုံးပြောပြမှာကျမကလည်းကျမရဲ့ secret တွေရှိရပဲကျမမိသားစုရေးတယ်ကျမရဲ့လုပ်ငန်းတွေရတယ်ကျမအကုန်လုံးပြောပြမှာကျမတို့လှုပ်ဝဲတင်းတဲ့အလျောက်လှုပ်ဝဲရတာပဲကျမယုံပါဆိုရင်ဘယ်လိုယုံပါဒီလောက်ပဲပြောလို့ရပါပဲကျမရှင်းနေယုံပါလို့ပဲပြောလို့ရပါဘူးဒီရှင်းနေဘာလုပ်လဲလို့ဘာလို့ကျမပြောခွင့်မရှိဘူးပြောလို့လည်းမရဖြစ်ဘူးเนาะဒီမျိုးသမီးကရိုးရိုးတန်းတန်း
တိုင်းပြည်ကိုညှို့မှန်းနေတာမဟုတ်ဘူးဒီအမျိုးသမီးကတိုင်းပြည်ကိုအုပ်ချုပ်ခြင်းနေတာမေတော်အောင်ဆန်းစုကြည်နေရာကိုလိုခြင်းနေတာနော်အဲ့ဒီလောက်ဆိုရင်ရှင်တို့အုံနောက်တွေပွင့်ပြီးတော့ကျွန်မယူဆတယ်နော်ကျွန်မတို့လည်းလှုပ်တင်တာလှုပ်တင်နေတာလှုပ်ဆရာရှိတာတွေဆက်လှုပ်ရမှာပဲနောင်နာမရနဲ့မနာကြီးနဲ့ကျွန်မလိုငဖယ်ဖြစ်ပါသေးလို့ဆုတောင်းပါတယ်ထုသလောက်မာမာလောက်ထုထုခြင်းသလောက်ထုနော်ကိုတိုင်းပြည်အတွက်လှုပ်နေတာဆိုရင်ကိုကြီးရွက်ချက်မှန်လဲဆိုရင်ကျမတို့လုံးသမ ्या အောင်ပြောသမ ्या အောင်မြင်ပါပါအငယ်ကြော်နိုင်တဲ့ရှာဖွေတွေ့ရှိကြတဲ့ ID အဖွဲ့ဝင်သားအားလုံးကိုကျေးဇူးအထူးတင်ရှိကြောင်းမကြီးဒီ live ကနေပြီးတော့ပြောချင်ပါတယ်မကြီးရဲ့ lunch break လေးကုန်သွားပြီဖြစ်တဲ့အတွက်အားလုံးပဲအဲစိတ်ဝင်စားနဲ့စိတ်မဆိုးနဲ့မနာလိုသိရှိတဲ့လူပဲမနာလိုဘူးဆိုတဲ့စကားလုံးကိုတုံးတာအဲ့အရာကိုသားတို့စိတ်ထဲမှာဘာမှမထင်နဲ့တော့ဒီ move forward နည်းနည်းမြင့်တာကိုထပ်တိုးတော့လူကြီးတွေကဒီလိုပြောမိတယ်ဆိုရင်သူတို့ပြောတဲ့စကားလုံးတွေကိုရင်မထဲကိုမထင်နဲ့အန်ဒီခင်မို့ဘာလို့ပြောနေကြတယ်ဒီပါလဲအဲ့နေရာကနေတက်လာတော့နော်အန်ဒီတို့ပြောရတဲ့ဒီစကားလုံးတွေကိုသားတို့ appreciate လုပ်တယ်ဆိုရင်အဲ့ဒီနေရာမှာခံစားမှုကနေကိုယ့်ရဲ့ level ကိုပြန်တင်အဲ့အောက်မှာရပ်မနေနဲ့အန်ဒီကအဲ့လိုအောက်မှာရပ်နေတဲ့လူဆိုရင်ဆက်ပြီးတော့နောက်ဆိုသားတို့လာပြောတဲ့စကားလုံးတွေအန်ဒီထပ်မဖြေတော့အန်ဒီသားတို့ချစ်တယ်မမလူမျိုးချစ်တယ်ငါမြန်မာပြည်ငါငပိရင်ငါအရန်ချစ်တယ်ငါလုံနေသမျှအားလုံးကြီးငါတိုင်းပြည်ဘိုးဖြစ်တဲ့အတွက်ဘတော်မှအဲ့နေရာမှာကြံ့ရစ်မနေနဲ့အပေါ်ကိုတိုက်ခဲ့တော့အန်ဒီနဲ့အတူအပေါ်ကိုလိုက်ခဲ့အောက်မှာမနေနဲ့အဲ့ဒါဆိုအန်ဒီတင်တန်းမှာမနေနဲ့ပုံပုံရဲ့လူဦးကြောင်းလိုက်လို့ပဲအန်ဒီရဲ့ဒီမူလာပန်းကြောင်းမှာအတန်းတက်တော့နော်အတန်းတက်တော့အန်ဒီတို့လည်းသူတို့ရဲ့မာရီကိုသိမှမသိလဲမသိတော့ကြတော့အဲ့ဒီ company limited ဖွင့်လာတာကိုအန်ဒီသိတာကြားပြီဒါပေမဲ့ဘာအတွက်ဖွင့်လာလဲဆိုတော့အဲ့လောက်ကြီးမတက်ဘူးအငယ်ကြော်နိုင်ဒီနေ့ live ကိုအလုံးလုံးရင်းနဲ့ငကြက်ကလေးနဲ့မှငကြက်ကလေးနဲ့နားတော်လိုက်ကောဟောဟိုမီဒီယာဖွင့်ထားတဲ့ company ရင်းနဲ့တက်ထိုင်းနိုင်ငံမှာအလုပ်တွေလုပ်နေဆိုတော့ဒါဝိုးနိုင်ငံတော်အာဏာသိမ်းနေတာအဘမရောက်နိုင်ရေတန်ဆယ်လိုကရှင်းအာဏာကိုသိမ်းနေတာတန်ဆယ်လိုကရှင်းအာဏာကိုသိမ်းနေတာကျွန်တော်တည်ထားဖို့ကဒီဘက်မှာအဘကိုကြတော့ပြူစောသီးလေးတွေပေးထားတယ် and UG ကိုကြတော့ပကပလေးပေးချွေးထားတယ်ပြန်ရှင်တို့တွေကအဲ့မှာရှင်တို့မမြင်ကျင်တာတွေမြင်ရလိမ့်မယ်နော်အငယ်ကျော်နိုင်ပြောရတဲ့စကားလုံးကိုကျွန်မပြန်ပြီးသုံးသပ်ပြီးတော့ကျွန်မမြင်လာတဲ့ဒီ company limited ဆိုဘာကြောင့်ဒီ media ဥစ္စာကိုသူဖွင့်လာတာလဲဆိုကိုစဉ်းစားတာနော်အဲ့ကိုဆိုကို0တက်ကြီးလို့ခေါင်းဆောင်ကြီးတွေနော် LPD ရဲ့ PDF ခေါင်းဆောင်ကြီးတွေတော်လန်ရေးကိုအရန်တက်ကြွနေတဲ့ငင်းငင်းကလက်နဲ့ကင်ညီကိုနေပူပေါင်းမှာ COC ကိုသူတို့ပေးတဲ့ COC မသွားဘဲနဲ့ကျမပေးတဲ့မြစ်တာနဲ့သွားတယ်ပေါင်ကူတရာတိုင်းသွားကြပါနော်ကိုနေရာမှာကိုဆရာကြီးတွေနဲ့ကျမတို့တိုင်းပြည်မှာအဲ့ဒီလူယုံမာကြီးနေနဲ့ရင်ဆိုင်ရတဲ့နေရာမှာဆရာကြီးတွေအကုန်လုံးခေါင်း6လုံးဆို6လုံးခေါင်း10လုံးဆိုလို့10လုံးသူတို့အချင်းချင်းနားလည်မှုရဖို့အရေးကြီးပြီနော်ကျမရဲ့ဒီစစ်ဦးစီးချုပ်သွားတဲ့လမ်းအဲ့လမ်းယုံနေအောင်ပေးမဝင်လို့ယုံကနေစုလိုက်တာတဲ့ဓမ္မရဲ့နှမ်းစီလေးတွေလို့ပဲနှမ်းစီတိုင်းဟာနှမ်းစီတိုင်းဟာတစီချင်းဆိုရင်ဘာမှအလုံးမဖြစ်ပင်မဲ့နှမ်းစီတွေများလာရင်စီချိတ်လို့ရဓမ္မရဲ့အကောင့်လေးဟာသူတို့ပြောတဲ့ဒီ live ပေါ်ဆောက်ယူတွေခံစားနေတဲ့ follower ဘလောက်တို့ဘလူးမတ်တို့ဆောက်ယူထားတယ်ငါမင်းသမီးမဟုတ်ဘူးငါမင်းသမီးမဟုတ်ဘူးဒီဘလူးမတ်ကိုငါ့ကို ID ရဲ့အဲ့မင်းကမာကြီးလှုပ်တာအကောင့်ထိမယ်မာကြီးပြောတဲ့ဟာတွေအမှန်လေနှမျောစရာကြီးထိွားမယ်ဆိုပြီးတော့လှုပ်ခိုင်းလာလို့เนาะတငယ်ချင်းကပတ်စံပေးလို့ဘလူးမရတာငါမင်းသမီးမို့လို့ဘလူးမကြီးကိုယူတုတ်ပြီးတော့ကင်ထားတာမဟုတ်ဘူးစောက်ယူမအုပ်စုတွေတော့တော်လိုင်းသမားပါဆိုပြီးတော့အဲ့ဘလူးမမှာပါယူတဲ့လာပြီးတော့စောက်ယူထားနဲ့စောက်ယူအုံနောက်နဲ့ငါတို့လာမဖြတ်နဲ့ညီတို့လည်း level မြင့်ဖို့ကောင်းပြီညီတို့ကတော်လိုင်းရဲ့အစ်စ်ဒီတိုင်းမျိုးညီတို့လွတ်လပ်မှုဒီမိုကရေစီနဲ့နင်တို့နဲ့ထိုက်တန်တယ်ဆိုရင်အဲ့ဆောက်ယူကနေရမှာရက်မနေနဲ့ငါ့ကိုလာမတိုက်ခိုင်းနဲ့နင်တို့တိုက်ခိုင်းမဲ့လူကအဲ့ဒီအာနာယူလေအဲ့တော့အားလုံးပဲစီးလုံးပါဆရာကြီးတွေကိုတပေါင်းတစ်စီးရဲ့စုပါငါ့တော့ကျွန်မတော့ကျမရတယ်ကျမပြောလို့ရတယ်လူ၃ယောက်စုထားတယ်เนาะမပြောတော့ဘူးဒါလည်းလို့
ဘာသူတို့အန်နေလဲနီးလာသူတို့ဘေးမှာလဲပကပါလေအဖဖါလေးရှိတယ်ဆိုတော့အားလုံးမယ်နော်ကိုကိုနဲ့နီးစက်တဲ့ခေါင်းဆောင်တွေကိုသွေးခွဲတဲ့စကားတွေမပြောပါနဲ့နော်ကျွန်တော်တို့တောင်းနေတောင်းကျွန်မလည်းအိုင်လေးဆိုရင်ဂျားထဲမှာခလောက်ဆန်တဲ့လူတွေအများကြီးပဲနော်အန်တီတယောက်ပဲသမီးလေးနဲ့အိုင်လေးနဲ့ဟိုအန်တီကယုံနေဆိုပြီးတော့အန်တီတယောက်ပဲသမီးကိုလာပြောဘူးလားကျွန်မလည်းအိုင်လေးကိုလည်းအများကြီးခလောက်ဆန်အိုင်လေးစကားနားမထောင်လို့ကျွန်မဒီတိုင်းကြည့်နေတာနော်သူ့ပစံနဲ့မြေမြင်ရောက်လို့ကျွန်မဒီတိုင်းကြည့်နေတာကျွန်မကအဲ့မောင်နှမအရင်နေရကြစကားနားထောင်နားထောင်မနားထောင်ရင် तू ကအရွယ်ရောက်ပြီးသားအတော့ဖြစ်သွားပြီအဲ့ဒီအတော့တွေကိုကျွန်မဆက်ပြီးတော့ကျွန်မလက်ချမပေးချင်ဘူးနားမလဲတဲ့လူတွေကိုပဲကျွန်မလက်ချပေးတာနော်တချို့မသိဘူးဝေးနေတာဟုတ်အတင်းဝေးနေရတယ်အဲ့လိုလူမျိုးတွေပဲကျွန်မရှင်းပြခြင်းတိပြီးသားလူတွေဒီကောင်မိုက်ပါလဲအဲ့ဒါမကြည့်နဲ့ရှင်တကယ်ပြောတာလားမကြည့်နဲ့တိုင်းပြည်တိုင်းပြည်ပလုံတော့မှာဟုတ်ဒီကောင်မိုက်ပါလဲဗါမပြောနဲ့ဒီကောင်မိုက်လည်းဖိုက်တာငါလည်းဖိုက်တာဖြစ်ရမယ်ဒါမျိုးပြောချင်တာကျွန်မခင်မဖိုက်တာအေးငါလည်းဖိုက်မယ်ငါလည်းချမယ်ဒါမျိုးပဲလိုချင်တာကျမကျမရဲ့ပြိုင်ဖက်မလိုချင်ဘူးကျမတို့ရန်သူတူနေရတာနဲ့ကျမစီမှာလာပြိုင်ဖက်မလုပ်နဲ့ကျမရှင်တို့လည်းပြိုင်မှာမဟုတ်ဘူးရှင်တို့လည်းကျမဝိတ်ကိုမမီတရကျမရ185ပေါင်ရှင်တို့လည်းမမီဘူးနော်အဲ့တော့ရှင်တို့နဲ့ကျမနဲ့ level တန်းမတူ feather weight နဲ့ heavy weight နဲ့ swim မထိုးဘူးကို weight နဲ့ကိုတို့ထိုးတာတို့နိုင်ရန်ကိုတစ်ချက်ထိုးလိုက်လူတစ်ယောက်ကတစ်ချက်ထိုးလိုက်အဲ့ဒီနိုင်ရန်မပြိုရင်ပြောချင်တယ်ပြောကြောက်တောင်တွေကိုရေတိုက်လို့ကြောက်တောင်တွေစားတာတောင်တွေမှာလေတိုက်ရင်တောင်တွေပဲ့ကျွာပြည်သူတယောက်တိုင်းရဲ့လက်သီးတစ်ချက် heavy ပဲဖြစ်ဖြစ် feather weight ပဲဖြစ်ဖြစ်တယောက်တစ်ချက်ဆွဲထိုးဒီကောင်တွေပြုတ်ကိုပြုတ်တယ်အာနာယူကိုဖြုတ်ကိုဆိုတာပြည်သူအင်အားပဲလိုတယ်ခင်မိုးတို့ကတိုက်တွန်းလို့ပဲရတာခင်မိုးတို့လာပြီးတော့ jealousy မဖြစ်နဲ့ငါ celebrity မဟုတ်ဘူးအားလုံးပဲ baking ရန်ကဆိတ်ချမ်းသာကြပါလေနှမ်းစီတိုင်းစီချိတ်နိုင်ကြပါလေ by the way ကို0တက်ကြီးအလူခံနာပါတယ်ကမန်ဒိုတွေ training ပေးနေတဲ့အတွက်သူကောင်းကောင်းမွန်မွန်ကြွေးပါတယ်သူ့ရဲ့ကမန်ဒိုတွေပေးရင်ပေးရင်ပေးပါလေဆိုတော့ကျမတို့ရဲ့ကမန်ဒိုတက်ကြီးကိုကို0တက်ကြီးစီမှာတွားရောက်ပြီးတော့လှူဒန်းပါလို့ကျမဒီကနေပြီးတော့စော်ဩပေးခြင်းပါလေကျမတို့တွေကအစားအသောက်တစ်ခုပဲပေးချကြွေးနိုင်တာပါတည်သူလူလူရဲ့ပတ်စံအဲ့ဒါကိုသိထားရင်ငါတို့ကလေးတွေအတွက်ငါတို့ထမင်းကြွေးရမယ်ဆိုတော့စိတ်ရင်းနဲ့ကလေးတွေကောင်းနေ brain တွေကောင်းကျွန်မအစားသမားပါအဲ့တော့အစားကောင်းကောင်းစားရရင်အုံနောက်ကောင်းမယ်လို့အမြဲယုံနေတဲ့အတွက်ကို0တက်ကြီးစီမှာသွားပြီးတော့ကို0တက်ကြီးစီမှာ commando training အတွက်ကလေးတွေအတွက်ထမင်းမိုးလေးတွေလိုနေပါတယ်အဲ့ဒါကိုသွားရောက်ပြီးတော့လှူဒန်းပေးကြပါသူ့ဘာသူ့စမန်ခုတ်နေတာရှင်တိတ်ပြီးတော့အာရန်ကုန်မှာတက်တွေရောက်လာပြီဗာတွေရောက်လာပြီဆိုပြီးတော့ကြောက်ရွံ့အားငယ်မနေနဲ့သူတို့စမန်ခုတ်နေကြပြီနော်အင်းနေဝင်းကဥနေဝင်းရဲ့ကြီးဖြစ်တဲ့အတွက်သူ့ဘိုး26နှစ်တပါတီလောက်လာတဲ့အတွက်သူဟာအဲ့နန်းတွင်ဇက်တဲမှာသူဟာမင်းသားကြီးတပါအနေနဲ့သူဟာသတ်ပြီးတော့နေကျင်နေတယ်နော်ဘယင်ကြီးလည်းဖြစ်ချင်းဖြစ်ချင်းမှာပေါ့လေအဲ့တော့မင်းအောင်နိုင်ကလည်းဒီဘက်ကသူ့လက်ရှိအားကိုယုံကြည်ပြီးသားအဖွဲ့တွေနဲ့သူတို့ကသူတို့တွဲကွဲနေကြတာကိုတနေ့ကမန်းအကြဘူးအိမ်မှာလေကားတွေသွားတယ်ဆိုတာလေအေးအကြဘူးကသူ့လူတွေသူခေါ်ဆုတာလားအေးဟိုဘက်ကလှုပ်ရှားနေပြီမဟုတ်လာကူကြအောင်ဆိုသူတို့ကသူတို့လှုပ်ရှားနေတာကိုယ်ကလေးတွေကိုနည်းမကျွန်းစေနဲ့မျက်လဲပြတာကိုရောင်ရောင်မှားမှားနဲ့မပါသွားစေနဲ့ပြည်သူတဦးတယောက်တည်းရဲ့အသက်ကောအဲ့ဒီကလေးတွေကအသက်ကောအရေးကြီးတယ်နော်ရင်းမပင်မှာတင်ကား14ကြီးတွေပါတယ်ဟာရှင်းမာပင်မှာတင်ကား14စီးသွားတယ်ကျမတို့ပြည်သူတွေကအဲ့ဒီရှင်းမာပင်နေရာကိုပဲမျိုးလုံးလေးကဆူတောင်းပြီးတော့အသေးပြောက်နေဖို့ဒဏ်ရာရတာနေဖို့မြစ်တာတုတ်တွေရွတ်ကြကျမတို့တိုင်းပြည်မှာလုံနိုင်တာရှိတယ်ရှင်တို့အဲ့နှလုံးထိုးခြင်းစောက်တင်းကြည့်ခြင်းအဲ့ဒါတွေကိုရော့ပြီးတော့ရှင်တို့ရဲ့မနှက်ပိုင်းစိတ်ကြည်နေတဲ့အချိန်မှာတိုင်းသူပြည်သားတွေအတွက်ဖျားတရားလောက်ကြလူမသိရင်နှက်သိတယ်ရှင်တို့အချင်းချင်းတာမသိတာနှက်တရားတာရုခေါ်တယ်ကျမအခုချိန်ဒီကျမကိုယ်ကိုကျမယုံကြည်နေတဲ့တကူကပါလဲဆိုတော့ကျမရဲ့ဘေးရင်ဆရာဥကျော်မင်းကကျမကိုပြောသွားတယ်အမီလေးကောင်းတာလှုပ်တော့ဘယ်တော့မှနောင်တမရနဲ့လူမသိပေမဲ့နှက်သိတယ်တဲ့အဲ့ဒီနှက်တယ်ဆိုတာကဖျားပွင့်တဲ့အချိန်မှာသူတို့ကတက်ရှိတင်ရှားရှိနေတဲ့နှက်တယ်ဖြစ်တဲ့အတွက်သူတို့ကဖျားရဲ့ language ကိုနားလည်တယ် okay အဲ့တော့ဖျားရဲ့ language ကိုနားလည်ဒီလူကသူတော်စင်ဆိုရင်ရှင်တို့ blessing လုပ်လိုက်မယ် okay god bless you all